ဗီဒီယိုလေးကတော့ဒီ romance ကိုထပ်ပြီးတော့app ဖြင့်ထားတဲ့ဒီ tremolo ပုံစံလေးနဲ့တီးတာပါเนาะအဲဒီ tremolo ပုံစံလေးနဲ့တီးတဲ့အခါမှာဒီသင်ခန်းစာကိုလေ့လာဖို့အတွက်ကဒီ romance ကိုလည်းတီးဖူးရမယ်နောက်ပြီးတော့ဒီ tremolo လေးချိန်ခန်းကိုလည်းတီးဖူးရမယ်အဲ့ဒီနှစ်ခုလို့တီးဖူးမှာဒီသင်ခန်းစာဘက်ကိုလှည့်လို့ရမယ်เนาะနောက်ဆိုရှင်ခက်ခဲနေလိမ့်မယ်အဲ့တော့ဒီ romance ကိုလည်းအစအဆုံးပြန်ပြီးတော့အရင်တော့ကတီးတဲ့ဟာလေးကိုအစအဆုံးပြန်ပြီးတော့မရှင်းပြတော့ဘူး။ဒါကြောင့်လဲဆိုဗီဒီယိုလေးမှာဆိုတော့เนาะဒီဗီဒီယိုကဒီအခုတင်ကျင်တာကဒီပေါ့ tremolo နဲ့ပေါင်းထားတဲ့ဟာကိုတင်ကျင်တာဖြစ်တယ်။အဲကြောင့် tremolo လေးချိန်ခန်းကိုဟိုပြပေးမယ်ပေါ့နော်။အဲ့ဒါပြဖို့တော့အဟောင်းလေးကိုနှစ်ဘားလောက်တော့ကြည့်ကြည့်ပါဦး။ဆိုအဟောင်းလေးမှာဒီခုနှစ်ကွက်ပေါ့ G ရဲ့ Mi ပေါ့ဒိုရီမီဆိုမီမီမီဆို3 4 time မှာ1 2 3အသေးစိတ်တွေ့မစဲ1 e and 2 e and 3 e and အဲ့ဒါဒီပြီးတော့နောက်ထပ်တစ်ပါးမှာဆို base ကအမြဲတမ်း1ဒီပရမောက်ဆုံး1 beat မှာပါတယ်ပေါ့အဲ့တော့မီ3 2 3 base ဖက်ထက်ဒီမဲ့အဲ့တော့မီဒါမီမီမီကြီးဒါပေမဲ့ဒီနှစ်ကျွေးသုံးကျွေးရယ်ကိုထပ်ပြီးတော့တစားစင်ထားတယ်ပေါ့ပြီးတော့ဒူဒူဒီလာ3နှစ်3ရေဖြစ်ခဲ့0လွှတ်ကျိုးရေပေါ့နော်အဲ့ဒါကိုဒူဒီလာဒူဒီအဲ့ဒါလေးကို tremolo ပုံစံလေးတီးမယ်ဆိုရင်သူဒီပေါ့ဒီသူတစ် 1 beat မှာ၄လုံးပေါ့1 e and 8 1 e and 8 p i m a ဆိုတဲ့လက်ချောင်းနေရှိမယ်လက်မကို p လို့ခေါ်မယ် pI M E ပေါ့အဲ့ဒီခါမှာ P I M A မှာ P A M I ကြောင်းပြန်ဖြတ်သွားမယ်ဒီလက်မတီးမယ်ပြီးရင်ဒီပေါ့လက်စကြဲလက်ကလေးတညို့အဲ့တော့အဲ့လိုဖြတ်သွားမယ်အဲ့တော့ချီမိုလိုလေးချိန်ကတော့တီးပြီပြီနော်ဒါလက်မတီးမယ်ပြီးရင်လက်တကျပြီးလက်ကလေးပြီးတော့လက်ညို့အဲ့တော့အဲ့ဒါလေးပြီးတဲ့ခါမှာ तू ကဘယ်လိုတီးသွားလဲဆိုတော့ဒီဟာလေးတစ်ခုကိုအရင်လိုမျိုးဒါလေးတွဲမသုံးတော့ဘဲနဲ့ဒီ6ချိုးတီးတယ်3ချိုးတီးတယ်1 3 1 3 6 3 1 3 1 3အဲ့လိုတီးတယ်ဒါကြောင့်6 3အဲ့ဒီပြီးတဲ့ခါမှာဒီဝေတူအဲ့လောက်ဒီပဲအဲ့လိုပဲ base ကတော့6 3 1 3 1 3 2 3 3ဒီတစ်ခုမှာ6ကို3ကဒီမယ်ကျိုးပြီးတော့ဒီမှာ5ကွက်မှာဒီနှစ်ကဲ3ရဲ့လက်မနဲ့ဒီမယ်ပြီးရင်3ကွက်မှာနှစ်ကဲ3ရဲ့ဒီမယ်အဲ့တော့မီဝေတို့မှာ6 3 1 3 1 3လက်မသွားမယ်နေရပါတော့အော်ဒီနေရာလေးရပြီဆိုလို့ရှိရင်ဒီမှာနောက်ထပ်66ကဲဒီ3ကွက်ကတိမယ်6 3ပြီးတော့ဒီဒီဒုတိပေါ့ဒုတိဆိုတော့ဒီဒီလိုပဲဒီ1 3နှစ်ကျိုးရဲ့3ကျိုးရဲ့ပြီးရင်လွှတ်လိုက်မယ်1 3အဲ့တော့ပြန်တီးပြမယ်ဒီနေရာလေးမှာ6 3ပြီးတော့ဘေးကိုရွှေ့မယ်နှစ်ကွက်မြောက်ကို1 3ပြီးရင်လွှတ်မယ်ဒါလေးကိုပဲစိတ်ချမ်းသာလက်ချမ်းသာနဲ့များလေးတီးပါဦး။အဲ့တော့
လေးကိုတီးပြီးတဲ့ခါမှာလှွတ်ချိုးတီးမယ်တစ်ချိုးရဲ့လှွတ်ချိုးလှွတ်ချိုး၃ခုံလှွတ်ချိုး၃ခုံအဲ့တော့ပြပြပြမယ်လှွတ်ချိုးနဲ့တီးမယ်6ခုံတီးမယ်ပြီးရင်ဒီ၃ကွက်မှာအဲ့ဒီအောက်ကျိုးလေးတွေကတော့အများကြီးတိမှမို့လို့ဒီလက်မအကြောင်းမပြပြတာပေါ့ပြီးတော့ခုနှစ်ကွက်ကိုလာမယ်ပြတိပြမယ်ဆက်နှစ်ကွက်ကိုလာမယ်6 2 1 3 1 3ပြီးတော့လာဆိုဖာလာဆိုဖာအားလေးကိုလာဆိုပြီးတော့ဖာဆိုတဲ့ဟာလေးကိုလက်သန်းတီးမယ်လာကိုလာကိုလက်သန်းနဲ့တီးမယ်ဆိုလက်ညှိုးနဲ့တီးမယ်နောက်တစ်မျိုးအနည်းနဲ့ပြောမယ်ဆိုရင်ဆက်နှစ်ကွက်ကိုလက်သန်းနဲ့တီးမယ်10ကွက်ကိုလညုနဲ့တီးမယ်ပြီးတော့8ကွက်ကိုလက်စနဲ့တီးမယ်အဲ့တော့ဒီ6ကောင်းပြီးတော့10မှာ8ကောင်းပြီးတော့8မှာလက်စနဲ့ပြီးတော့ A မိုင်းနာကြပြီးတော့5ချိုးပေါ့လက်မ5ချိုးဖြတ်သွားတယ်5 3 2 3 2 3တီးမယ်5 3ဘယ်မှာအဲ့ဒီမှာဖာမီရေရေမီဖာအဲ့တော့ဒီလက်သန်းငယ်ဒီ၈ကွက်ကိုတီးမယ်လက်သန်း၈ကွက်မှာတီးမယ်ဒါပေမဲ့သူက5 3ငါလက်သန်းက9ကွက်ကိုလာမယ်2 3လက်မ2 3အဲ့ဒါကဒီလက်ကိုထွက်လိုက်မယ်လက်ညှိုးကဒီ9ကွက်မှာဖိထားတာဒီပုံစံလေးပေါ့ဒီ3ချိုးရယ်2ချိုးရယ်တကြွရအားလုံးကိုလည်းညှိုးချောင်းနဲ့ဖြည့်ထားတယ်အဲ့ဒီခါကျတော့2 3အဲ့တော့ဒီကနေတီးပြမယ်နောက်ပြီးတော့ပြန်လာမယ်ပြရှင်းပြပေးမယ်ဒီကနေစမယ်လက်သန်းနဲ့တီးတဲ့5 3ဒီမှာခဏကွက်ကိုရှင်းမယ်1 3ပြီးတော့2 3ပြီးတော့ဒီမှာပဲနောက်တစ်ခါ5 3ပြီးတော့ဒီနေရာမှာတီးမယ်2 3နောက်ဒီ8ကွက်မှာ2 3ရပြီ။ A minor ရပြီဆိုရင်တော့ B7 ကော